ော့ငငယ်ကလေးကတချမ်းဆိုမစော့ရအောင်ကျွန်တော်ကပြီးတော့ချူလဲချူကြတော့လေတချမ်းရေးတွေပါအဲ့လိုမစော့ခိုင်းဘူးအိမ်မှာကြောင်တွေတအားမွေးတော့လေအကြောင်တွေပဲတချမ်းဆိုရေးလိုက်ပတ်တာလမ်းမှာတိုးတဲ့ခွေးတွေပတ်တယ်ကြက်တွေပတ်တယ်အဲ့လိုအလုံးအကုန်ပတ်တာပေါ့နော်လောင်းလည်းမခံကြဘူးရမ်းစိတ်ဆိုတာရေးမစော့ချင်လို့နေနေတာကိုရေးလာတော့အရမ်းစိတ်ဆိုတာအကြောင်တွေမှာကျွန်တော်တို့ကြောင်တွေပါနေနောက်ဆုံးနေ့ဆိုလို့ရေးပတ်လို့ရှိရင်လေအဲ့လိုကို့လာပန့်တအားစိတ်ဆိုတာအခုကျွန်တော်ဒီနေ့ဆိုရင်တချမ်းစင်းနှစ်ပုတ်ရှိရေပေါ့နော်အဲတပုတ်ကတော့ခစ်ပေါ်တချင်းလေးပါအဲဒါကတော့မမိုးပေါ့နော်မန္တလေးကမမမိုးအဲအဆိုတော့မမမိုးရဲ့စိတ်တိုင်းကြပေါ့နော်ဇလန်းဘဲဆိုတဲ့ချင်းလေးကိုကျွန်တော်အားဖြစ်ပြီးတော့အဲကုညီပြီးဆိုပေးထားတယ်အဲဒီမန်တောင်ရိတ်ခုံကကြတော့ဒါနိုရာစိတ်တိုင်းကြပေါ့နော်နိုရာစိတ်တိုင်းကြအောင်မဆရာရဲ့အဲကိုဒေးဘရိတ်ကာရဲ့ကျွန်တော်တို့ပေါင်းပြီးတော့ဖန်တီးထားဆိုတော့ဒီနှစ်ကတော့နှစ်ပုတ်ရှိပါမယ်ဟုတ်เจ้าเนี่ยก็อย่างใจหลูบาตะจันตะชินนูรามาตะจันชินตะบ้ามาไม่ရှိသေးဘူးဗောเนาะမရှိသေးတဲ့အထဲမှာအစ်စ်တွေရေးထားတာရှိပေမဲ့လည်းအဲ့လိုစိတ်တိုင်းမကြလို့မထွက်ဖြစ်ဘူးလုံလဲမလုံဖြစ်ဘူးဒီနှစ်ကအဲ့လိုဗောမနှစ်ကဆိုလုံးဝတะจันชินမလုံဖြစ်ရမလုံဖြစ်ဘူးဗောเนาะဒီနှစ်ကျတော့မမမိုးကလည်းညီမလေးလုံရအောင်ဆိုတော့သူ့ကိုလည်းကုညီလက်ဆန်နဲ့ကိုလည်းအဲ့လိုပိုးဝင်သွားတာဗောเนาะအဲ့ဆိုတမီးလက်တะจันชินစုံမယ်ဆိုပြီးဆရာကိုပြောတဲ့ခါကျတော့ဟိုမှာခစ်ပေါ်တပုတ်ရှိပြီးသားဖြစ်တဲ့အတွက်ဒီဘက်မှာကျတော့အဲနူရာရဲ့မြန်မာတန်စင်ပေါ့နော်နူရာမြန်မာတန်စင်နဲ့လိုက်တယ်ဆိုမြန်မာတန်စင်လေးထပ်ဆုပ်ပေးပါဆိုတော့အဲလူတွေအတွက်လည်းဟိုနားထောင်ရတဲ့ဟိုနားထောင်ရင်ကျင့်နှက်အောင်လို့ပေါ့နော်ကျင့်နှက်မဲ့ဟာလေးပေါ့မြန်မာတန်စင်အမွေအသက်အများကြီးပါတဲ့မန်တောင်ရိတ်ကိုရွေးဆိုပြတာပါဟုတ်ဆိုတော့ဒီအဲဒီ ID ကိုရှင်းရအောင်ဒါပေါ့ဟိုဆရာကြီးမျိုးမငင်းရတော့ဒါမရှိတော့ဘူးပေါ့เนาะမရှိတော့ဆိုတော့အခုဒါစီဇန်နာကြတော့ကျွန်တော်တို့မန္တလေးကဆရာပေါ့เนาะစီဇန်2ဆရာတိန်ကျော်အဲဆရာတိန်ကျော်ကမျိုးမငင်းရဲ့ဟိုပါပေါ့เนาะတရဝင်ပေါ့เนาะမျိုးမငင်းစီကနေမူပိုင်ခွင့်နေတရဝင်အခွင့်ရှိတဲ့သူစီကနေပြီးတော့သူတို့တေချာလေးဟိုကွန်ပျူတာတွေရဲ့အကောင်လုံးပေါ့เนาะအကောင်လုံးတေချာလေးလောက်ထားပါတယ်ဟုတ်feeling ကကြတော့ဒီဟာကြတော့ဘယ်လိုပြောရမလဲကိုအရန်ကြိုက်လို့ဆိုပေမဲ့ဒါကြောင့်တာဝန်အရန်ကြီးတယ်မြန်မာတန်စီတို့ရဲ့ထုံးစံအတိုင်းပေါ့နော်တာဝန်ကတော့တအားကြီးတယ်တအားကြီးတယ်ဆိုတော့ဂန္ဓဝင်တချင်းတွေဖြစ်နေတဲ့အတွက်ကိုစူပုံစူဟန်လဲတစ်ဇက်လေးမှရောလို့မရသလိုmusic video အပိုင်းမှာဆိုလို့ရှိရင်လည်းအဲ့လိုပေါ့ဟိုတခုခုလွဲချော်သွားတာမျိုးပြိတက်ကဒီတချင်းကိုအမြတ်တနိုးတံမိုးထားတဲ့တချင်းမျိုးဆိုတော့တို့ကပို့တတိထားရတယ်ပေါ့နော်နည်းနည်းလေးမှအထိမခံဘူးပြိတက်ကအမှားအယွင်းနည်းနည်းလေးမှအဖြစ်မခံအောင်အဲ့ဒါကိုပို့ပြီးတော့တတိထားရတာပေါ့နော်တတိထားတော့ဟိုစိုးရလို့တော့ပျော်ပေမဲ့အဲအဲ့အနောက်မှာကိုယ့်ရဲ့တာဝန်ယူမှုတာဝန်ခံမှုတွေကတော့အများကြီးရှိပါတယ်ဟုတ်music create ကကြတော့ Nora ကဒီတချင်မှာ music creation မှာ Nora ဘာမှကိုဝင်မလုပ်ထားဘူး Nora ဆိုပုံဆိုဟန်ပေါ့နော်ဆိုပုံဆိုဟန်ရဲ့music video ရိုက်ကူးရေးပိုင်းရဲ့ပေါ့တော့ Nora အားဆိုင်တယ်ဒါပေမဲ့ music creation ကြတော့ Nora ထပ်တည်တဲ့တက်တဲ့အဲဒါဆရာသိန်းကျော်ပြီးတော့ music producer ကိုဒင်းဘရိတ်ကပြီးတော့လို့ရှိရင် Nora တို့မြမတူရီယာပေါ့နော်မြမတူရီယာတီးတဲ့ဒီဘုံတီးတဲ့ဆရာတွေပေါ့နော်သူတို့တွေအကုန်လုံးပေါ့နော်တကယ်ပညာရှင်တွေပေါင်းပြီးတော့ပြန်ပြီး creation လောက်တာဆိုတော့ Nora အဲ့ထဲမှာဘာမှတော့ဝင်ပြီးအထွန်းတက်ထားတာမရှိပါဘူး။တကြံမှုတကြံဖီလီယာနူရာကတော့ငငယ်ကလေးကတကြံဆိုမစော့ရအောင်မစော့ရအောင်ဆိုတော့အင်းအားအဲ့လိုပေါ့နော်အမြဲတမ်းနူရာတို့အဲ့လိုစော့နူရာပြီးတော့ချူလဲချူကြတော့လေတကြံရေးတွေပါအဲ့လိုမစော့ခိုင်းဘူးဆိုတော့တကြံနဲ့ပတ်သက်တဲ့ဖီလီယာဆိုနူရာအပြင်ထွက်ပြီးစော့ရတာတဲ့အိမ်ထဲမှာအဲ့လိုတချင်းတွေဖွင့်ပြီးတော့ကြောင်တွေကိုရေးလိုက်ပတ်တာတို့အိမ်မှာကြောင်တွေတအားမွေးတော့လေအကြောင်တွေကိုပဲတကြံဆိုရေးလိုက်ပတ်တာလမ်းမှာတိုးတဲ့ခွေးတွေပတ်တယ်ကြက်တွေပတ်တယ်အဲ့လိုအကုန်ပတ်တာပေါ့နော်အဲ့ပြီးတော့တကြံဆိုလို့ရှိရင်အဓိကတော့တချင်းနေနဲ့ဖြတ်တန်းရတာပေါ့နော်အိမ်မှာတချင်းဖွင့်တယ်ပြီးရင်အဲ့လိုအဖေပစိုးကြီးခါမှချီဦးကပြီးအဲ့အဲ့ဒါပဲနော်တကြံအမှတ်တရအဲ့ဒါပေါ့မမေးရတစ်နှစ်ထွက်ဆော့တော့ဆိုရင်သူများတကောင်အဲ့နိုးစီကွက်နဲ့ကောက်ပေါက်လိုက်တယ်လို့ဖြစ်သွားပြီးတော့တစ်ခါခေါင်းခေါက်ခံရတယ်ဟိုအိမ်ကိုလာတိုင်လာလေအိမ်ကိုလာတိုင်တော့ဟိုပတ်တိုက်တာလေဥပုပ်တွေကိုပတ်ချလိုက်တာပတ်လိုက်တော့ခွဆောင်းခုတ်လိုက်တာအဲ့အဲ့ဒီနိုးစီကွက်နဲ့ကြောကုန်းကိုသွားရိုက်မိပြီးတော့အိမ်ကိုလာတိုင်တော့တခါရိုက်ခံရတယ်နောက်တည့်ရကြတော့အတော်လုံးတဲ့လူကသူကအိမ်မှာမစော့နေတော့တဲ့ရိုက်ခံရမယ်တဲ့လိုက်လေဆိုပြီးတော့လိုက်လေတာလိုက်လေလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုအဆင်ပြေလားဟုတ်လိုက်လေလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့အဲ့လိုရေမိသက်ပိုက်နဲ့ရေထိုးတာကိုကအဲ့လိုသွားနဲ့သွားကြိုးသွားအမှတ်တရတော့တကြံနဲ့ပတ်သက်တိတ်တော့မကောင်းဘူးပေါ့ချစ်သူနဲ့ကားရိုက်ပိုင်နဲ့လဲဘူးလားအဲမလဲဘူးတကြံဆိုတကြံကိုချစ်သူနဲ့တော့အဲ့လိုမဖြတ်တန်းဘူးဟုတ်မရှိဘူးဆိုတာမရှိဘူးဆိုတာနော်အကိုရဲ့အဖေရဲ့ပြီးရင်အကိုဝမ်းခွဲတွေကမှဆက်အဲ့လိုအရန်ဥတိုတဝင်တိုတဲ့လူတွေဆိုတော့လေနည်းနည်းလေးမှကိုအိမ်ရှိရစ်တီဆိုတော့အဲ့ဒါပြဿနာတက်ကြထိုးကြကြိတ်ကြဆိုတော့နော်ကအဲ့လိုလာပြီးတော့လောင်းရဲတူတယောက်မှမရှိဘူး
လောင်းလည်းမခံချင်ဘူးအရန်စိတ်ဆိုးတာရေမစိုးရေမစိုးချင်လို့နေနေတာကိုရေလာလောင်းအရန်စိတ်ဆိုးတာအဲကျောင်းနေမှာတို့ကျောင်းနေပါလေနောက်ဆုံးနေ့ဆိုလို့ရေပက်လို့ရှိရင်လည်းအဲ့လိုကို့လာပန့်တအားစိတ်ဆိုးတာဆိုတော့အဲ့လိုလည်းမရှိခဲ့ဘူးဟုတ်ဒီနှစ်မှာတော့နော်ထူးထူးခြားခြားပါတော့တနှစ်မှတစ်ချက်တစ်ချက်မဆိုခဲ့ပေမဲ့ဒီနှစ်တော့နှစ်ပုတ်တိတိထွက်ပါမယ်ဆိုတော့အမ်တကယ်လို့နော်ဟိုတစ်ချက်တစ်ချက်နဲ့တွဲပြီးတော့မမြင်ချင်တဲ့သူတွေပေါ့နော်ဒီနော်အခုလှုပ်လိုက်တဲ့တစ်ချက်တစ်ချက်မှာစိတ်တိုင်းမကြတာစိတ်အဆင်မပြေတာရှိသွားရင်နော်ဒီနေရာနေတောင်းပန်ပါတယ်ပြီးတော့နှစ်တစ်မှာကျတော့နော်ဆူတောင်းပေးချင်တာကတော့အကုန်လုံးအေးအေးချမ်းချမ်းအဆင်ပြေပါစေလို့ဟိုစိတ်ပင်ပန်းတာတွေအဲကြက်တဲခက်ခဲနေတာတွေအကုန်လုံးပြေပြောက်တကြံရည်နဲ့အတူပေါ့နော်အတာရည်နဲ့အတူပြေပြောက်သွားပါစေနှစ်သစ်မှာအကုန်လုံးကောင်းတဲ့အရာတွေပဲရပါစေလို့ဆုတောင်းပေးပါတယ်ရှင်